ကဲမင်္ဂလာပါသတင်းထုတ်လေးပြောမနော်မမီးလေဒီနေ့အရန်ပြော်တယ်နော်ဒီနေ့အရန်ပြော်တယ်မမီးအောက်ထဲမှာလေမမီးအောက်ထဲမှာမမီးတက်မတော်သားတွေပဲအဲ့လိုမမီးမှာလက်ခံထားတာပေါ့နော်လက်ခံထားတာဖြစ်တဲ့အခါကျတော့လေမမီးအောက်ထဲမှာအနီ9ယောက်ရှိရယ်နော်အဲ့ဒီအနီ9ယောက်ကလည်းမမီးတက်တော့ပေါ်ပြီး6လတွေကဆော့လာတာဆိုတော့အဲ့ဒီကလေးကသူကအဲ့ဒီမမီးအောက်ထဲမှာရှိတာမမီးဘာလုံးလို့မမီးလေသူတို့ကိုလည်းဆဲထားလဲသူတို့မနာဘူးမမီးကိုအသေးပေးတာပဲနော်အားဖြင့်မမီးတက်မတော်နဲ့ပတ်သက်တာတွေတင်လဲသူတို့အသေးပေးတာပဲသူကချက်ပေါက်မှာလာပြောတယ်မမီးကိုတက်လာဟာအနီချင်းတူပေမဲ့စိတ်တက်ချင်းတော့မတူဘူးမရဲ့တဲ့အဲ့လိုမျိုးတော့လာပြောထားတယ်အားဖြင့်လေမမီးကလေသူတို့ကဇုံးမစကားမပြန်ပြောဘူးနော်စကားပြန်ပြောဒါပေမဲ့မမီးရဲ့ဆော့ထားတဲ့ဟာတွေအကုန်လုံးကြည့်ပြီးတော့သူကလာပြောလို့ဆိုမမီးရဲ့စေယုံကြီးအရန်ကောင်းတယ်ပေါ့မမီးရဲ့စီရင်ရေးကောင်းတာမို့မမီးရဲ့လက်တွေ့မြေပြင်အနေထားမှာအမှန်တရားကိုပဲခြားပြတာအမှန်တရားပဲပြောတာအဲ့ဒါဆိုတော့သူကမမီးအကောက်ကိုကြည့်ပြီးတော့ဘာလာပြောလာလဲဆိုတော့ဒီနေ့မနေ့ကျတော့မမီးကိုဘာလာပြောလာဆိုမမီးရဲ့ကျွန်တော်တို့ကတဲ့အခုရဲ့ပြည်သူစစ်တဲဝင်လိုက်ပြီတဲ့အဲ့ဒါမမီးကမယုံဘူးလို့တခွန်းပဲပြောလိုက်တာပေါ့ပြောတဲ့အခါကျသူကမမီးကိုလေအဲ့ဒီတင်တန်းကြောင်းကဟိုနော်သူတို့လက်တွေ့မြေပြင်မှာတင်တန်းတက်နေတဲ့ပုံနေပေါ့နော်သူအဲ့ဒီတက်မတော်ရဲ့ကိုတကယ်ဝင်လိုက်တယ်ဆိုတော့ပေါ့နော်အဲ့ဒီဟာလေပုံလေးကုံတော့မမီးကိုပြတဲ့ခါကြလေမမီးမျက်လုံးပြူသွားရဲ့အရင်လည်းအံ့အားတင်သွားတယ်ပေါ့နော်အဲ့ဒါမမီးကလေယုံဟဲနင်တို့ပြောတဲ့ဟာလေတော့ငါနင်တို့ငါကောက်တယ်မှလက်ခံထားပြီမဲ့လို့ဒါကြာလာပြီမလို့ပေါ့နော်အန်ဖရန်လည်းမလုပ်လိုက်တာလို့အလိုပြောတဲ့ခါကြမမီးရဲ့တော့မဟုတ်ပါဘူးဆိုပြီးတော့မမီးကိုဒီပေါ့နော်ရွှေဘူတင်တန်းကျောင်းမှာတက်နေတဲ့ရာရှိတယောက်ပါတယ်ပေါ့နော်အဲ့ဒီပုံလေးပေါ့နော်ပုံလေးနဲ့သူနဲ့အလိုမျိုးပေါ့နော်သူတို့အဖွဲလိုက်ပုံလေးနဲ့ပေါ့နော်သုံးယောက်လုံးအဲ့လိုတက်မတော်ရဲဝင်သွားတယ်ဆိုတော့တိလိုက်ရတဲ့ခါကြလေမမီးလေအတိုင်းမတိပြောပါလေဝမ်းလဲဝမ်းသာပါတယ်မမီးကစီယုံကြီးကောင်းတာမဟုတ်ပါဘူးမမီးလက်တွေ့တွေပဲပေါ့နော်နိုးစာဖြစ်တာပြီးတော့မမီးကတက်မတော်ကိုအရန်ချစ်တဲ့ခါကြတော့တဲ့မမီးကိုကျွန်တော်တို့ကတဲ့လိုမျိုးတခြားလူတွေကိုမုန်းလို့ရတယ်မမီးကိုမုန်းလို့မရဘူးပေါ့အမေနန္ဒာနဲ့ကိုပေါ့နော်အရန်ကိုမလေးကိုညီမလေးလိုမျိုးချစ်တာမလို့ပေါ့နော်မမီးပြောတယ်လို့ပဲတက်မတော်ရဲကိုတကယ်ဟုတ်မဟုတ်သူတို့သိချင်လို့ပေါ့နော်နောက်ပြီးတော့လေတကယ်ကိုနောင်တရည်အများကြီးနဲ့ပေါ့နော်ဒူဒူဘွေးတစ်ဖက်ကြီးနဲ့သူတို့နောင်တရရတယ်ဆိုတဲ့ကြောင့်သူတို့မိဘတွေဆုံရှုံနေပေါ့နော်သူတို့ညီမတွေအမတွေပေါ့နော်စော်ကားခံရတယ်ဆိုတာကိုရင်ဖွင့်လာတဲ့အတွက်မမီးကလေအဲသူတို့ပုံလေးတွေကိုမတင်ပါနဲ့ပေါ့နော်သူတို့တခုခုသူတို့လာပြီးတော့အဲ့ဒီသူတို့အဖွဲ့စီကလာလုံးမဆိုးလို့အဲ့လိုမျိုးပြောတဲ့ခါကြမမီးတွေပုံလေးကတော့တင်မပေးတော့ဘူးဒါပေမဲ့အားလုံးကိုကိုယ်ကမှလည်းအတိပေးတာပေါ့နော်ပြီးတော့လည်းမိတကယ်ကိုဝမ်းသာပါတယ်အဲကိုမဟုတ်တာလို့ရင်မဟုတ်တဲ့အကျိုးကျေးဇူးခံစားမှာဆိုတာကိုသိအောင်လို့ပါဘိုင်းနစ်ဆက်ပေးမယ်နော်သူတို့ကမမြို့လေဘာလို့ဒီနေ့ဘလို့လာပြောထားလဲဆိုတော့သူတို့ကလက်တွေ့မှာလဲတော်ထဲမှာသူကနေဘူးတယ်နော်နေဘူးတယ်အဲသူကဘလို့ပြောထားလဲဆိုမိတဲ့အစောပိုင်းတော့တဲ့သူတို့ကထမင်းဆိုညမနဲ့စားရတယ်တဲ့နောက်ပိုင်းမှာသူတို့တက်နေဖဲကျွေးတယ်တဲ့ပြီးရင်လည်းလောရတဲ့အလုပ်တွေအကုန်လုံးကလည်းလို့ထင်းခွက်ရေဟိုရေခက်ပေါ့နော်ထွေလီကလေးအလုပ်တွေလောရတယ်တဲ့စစ်တိုက်ရတယ်ဆိုတော့တဲ့သူတို့ကတိတ်ပြီးဟိုးစာမလုပ်ဘူးတဲ့ကျွန်တော်တို့တဲ့သူတို့ကခေါ်သွားမှလည်းပေါ့နော်တနက်တွေလည်းပေးကြိုင်မယ်အဲ့လိုမျိုးဟိုဘယ်တော့အဲ့လိုလက်နဲ့စင်တာလေးလည်းပြမယ်လို့ပြောပြောခေါ်သွားတာပေါ့နော်ပြောကျွန်တော်တို့မိဘတွေကိုလည်းထောက်ပံ့မယ်ပေါ့အဲ့လိုမျိုးခေါ်လာ။ဒါပေမဲ့လက်ကလေးကတော့သူကတနက်တောင်မှမကင်ခဲရဘူးဆိုတဲ့အကြောင်းပေါ့နော်။ပြီးရင်မင်းကလေးကိုဆိုရင်ပေါ့အဲ့လိုထမင်းဟင်းချက်ပြီးပြီဆိုမိဘတွေမင်းကလေးစားအိပ်ရတယ်တဲ့။ညပတ်တဲ့ခါကျတော့သူတို့နည်းနည်းကြီးခဲ့တဲ့သူတွေရှိတယ်။တွားပြီးတော့မှအဲ့လိုညဆိုရင်တွားအိပ်ရတယ်ပေါ့နော်။အဲ့ဒါဆိုကျွန်တော်တို့ကနောက်ပိုင်းကျတော့တဲ့သူကသူတို့အလစ်မှာသူတို့၃ယောက်လုံးပေါင်းပြီးပြေးခဲရတယ်ပေါ့နော်။လူပြေးခဲ့ရပြီသူတို့ခိုးအောင်ပြောနေခဲ့ရပေါ့နှစ်နှစ်လောက်တိတိခိုးအောင်ပြီးနေခဲ့တာတဲ့အခုကြတော့လေဒါအားလုံးကိုသိစေချင်လို့เนาะအားလုံးကိုတကယ်ကိုလက်တွေ့မြေပြင်မှာဖြစ်နေတာတွေမမီးကပြောပြတာเนาะအဲဆိုအားလုံးကိုသိစေချင်တယ်လမ်းမမရောက်ဖို့လမ်းမှန်ရောက်ဖို့ပဲမမီးကလူလာတယ်လမ်းမကိုမရောက်ဖို့ကိုယ့်ရဲ့သားသမီးတွေကိုယ့်ရဲ့သားသမီးတွေတူတွေတူမတွေကိုအဲ့လိုလမ်းမတွေမရအောင်လို့ကိုမိဘတွေကိုအတော်တွေနဲ့နေကြဆိုတော့ကိုအတော်တွေမိဘတွေကတုံတင်ဆုံးမဖို့မမီးရတာကိုချပြတာဖြစ်တယ်เนาะ light တွေအသေးတွေအများကြီးလိုချင်လို့ဟုတ်เนาะအဲ့ဒီတော့သူကအခုတက်မော်ထဲမှာထမင်းဆိုရင်လည်းဝဝလင်းလင်းစားရတယ်เนาะ
ပုံမှန်လဲအိရာတဲ့နော်အဲရလက်နဲ့တကယ်တက်နဲ့တွေဆိုလဲမြေပြင်အနေထားမှာကန်ရတယ်စစ်ပစ်ကွင်းတွေဝင်ရတယ်ပေါ့နော်ဒါမှစစ်သားတွေဆိုတာကိုတိုင်းပြည်အတွက်အသက်တွေပေးပြီးတော့မှဒုက္ခတွေခံပြီးတော့မှဒါမှသူတို့စစ်သားအစ်စ်သူတို့လုပ်ချင်တဲ့ပုံစံတွေကဒါတွေပဲပေါ့နော်ပြီးတော့လဲသူတို့ပြောတဲ့အချင်းချင်းတက်ဖြတ်တာတွေပါတယ်ဆိုတာစစ်တပ်မှာမရှိဘူးဆိုတာကိုသူတို့သိရတဲ့အခါကျတော့သူတို့ရဲ့အသက်တွေကိုပေးပြီးတော့ဒီတက်မတော်မှာပေါ့နော်တောင်းတနေရနေသူတို့ကာကွယ်သွားမယ်ဆိုတဲ့အကြောင်းကိုသူတို့ဘက်ကနေပြီးတော့မမီးကိုလာပြီးတော့မှအဲ့လိုပုံဝင်လင်းလင်းပြောလာတဲ့အခါကျတော့မမီးကအတိုင်းမသိဝမ်းသာပါတယ်အားလုံးလည်းမမီးရဲ့အကောက်ထဲကညီဒီဝါဒီစိမ့်ဒီတယောက်မှဘသူ့ကိုမှပြောတာမဟုတ်ဘူးအားလုံးကိုဆင်ကျင်နိုင်ဖို့နော်အားလုံးကိုအတိတရားရှိဖို့နော်ကိုသားသမီးတွေကိုလမ်းမမရောက်အောင်အရင်ထိမ့်သိမ့်ဖို့ကိုတွေတူတွေတူမာတွေအကုန်လုံးတငယ်ချင်းအပေါင်းအသင်းတွေရောတယောက်မှချက်လမ်းမမရောက်အောင်လို့ထိမ့်သိမ့်ဖို့မမီးကဒီစကားပြောလေးနဲ့မမီးချပြတာဖြစ်ပါတယ်လက်တွေ့မှာလည်းမြေပြင်အနေထားရမမီးကိုလာပြောထားရတဲ့အားလုံးကိုသိစေချင်လို့အပိုင်းနှစ်ကလေးကိုဆက်ပေးလိုက်တာပါเนาะအားလုံးကိုနောက်ထပ်အပိုင်းလေးလာပါဦး